ยักษ์ขันบีเนี่ยมาเนี่ยมาตั้งมาตอนเนี่ยยักษ์ขันตัดต่อยูเอ็นเอดูไต้หวันเปลี่ยนฐานลับีตีด่าด้วยนี่ปีดูดีอาเขเขปูโมจงด้วยนี่อะไรลูตีด่าขันนี่ก็เสียในตอนนี้ฐานะกูเปลี่ยนไปเลยไอ้ที่ไต้หวันได้จังยักษ์ขันบีเนี่ยด้วยก็กงลันยีลันดีกูไปสุดท้าไปเลยแต่จังจะมาอีกกิจการเดียวด้วยด้านหลังดีมาเขเขปีอาจังกงสิสิสิมูเลยยัดดันตัวเรลูยัดดีดามยูเนี่ยมาตีด่าขันดูก็เสียในตอนนี้ฐานะกูเปลี่ยนไปเลย อ๋อโอเคครับเนี่ยอู้ดีเจ้าป่วยเด็กก็เปลี่ยนแทนแล้วเด็กท่านเด็กก็หนีไปด้วยโอ้เจ้ามาเองว่านาวิโรดีเจ้าเจ้ามาเด็กตัวโตเลยแค่สิบปีนี่ได้สิเลยว่าเจ้าโรดีคุยเสียงไม่ลุงนาเลยเย็บว่าลุงนาเลยปุ๊บสามารถจะยืนนั่งคุยกูส่งปีวาร์ดได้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 
တောင်ရနေ့ကယတိတောင်မြို့နယ်ကြောက်တော်မြို့နယ်နဲ့မင်းပြမြို့နယ်တို့မှာမြန်မာတပ်မတော်နဲ့အေအေတို့တိုက်ပွဲဆက်တင်ဖြစ်ပွားခဲ့ပြီးနောက်လမ်းပိတ်ဆို့မှုတွေရှိလာခဲ့ပါတယ်လက်ရှိမှာကုံတွယ်မှုအလုံးရတန်းတော်ကြောင့်စစ်တွေမျိုးကိုကြော်ပြီးပေါတော်မျိုးကိုလက်နက်ကြီးနဲ့ပစ်ခတ်နေတယ်လို့စစ်တွေဒေတာခန်တို့က CNN သတင်းဌာနကိုပြောပါတယ်ဒေတာခန်တွေကအခက်အခဲကတော့အဆုံးဝေးပေါ့လမ်းပယ်ဆက်တွေမရှိတော့ကုလိုဆက်ဆံမှုလည်းမရတော့ပေါ့ကုံတွေရောင်းဝယ်မှုလည်းမရှိတော့ဆေးကုဖို့လည်းအဆင်မပြေဘူးအဲ့လိုမျိုးရှိရပေါ့စစ်တွေကလည်းမနေ့တည်းကအချိန်တိုင်းတော့လက်နက်ကြီးနဲ့ဒီပေါတော်ရှိစစ်တွေမျိုးကိုကြော်ပြီးပစ်နေတာမြင်နေရတာပေါ့အဲ့တော့တစ်မျိုးလုံးကလည်းသိသိညီတက်နေတာအားလုံးတိုင်းညီမှာတော့ဆိုရင်ထိတ်လန့်မှုကတော့ရှိနေကြတော့ပဲကွာအဲလက်နေကြည့်တာကိုယ့်ဘောကြော်ပြင်းနေတယ်နေရာလန်းဆိုင်ကိုယ့်စီလည်းမရောက်လာဘူးလို့ပြောလို့မရဘူးလေလက်ရှိပေါတော်မျိုးမှာနှစ်ဖက်တိုက်ပွဲတွေပြင်းထန်လျက်ရှိပြီးမြို့ခံလူထုတွေအနေဖြင့်ပေးလူရကိုထွက်ပြေးတိမ်းရှောင်လျက်ရှိနေပါတယ်တိုက်ပွဲဖြစ်ပွားခြင်းမရှိတဲ့ဒေသတွေကိုလက်နေကြည့်နဲ့ပြစ်ခတ်တာတိုက်ပွဲဖော်ဆောင်တာတွေမပြုတ်လို့စီလို့ဘူးလို့ရတိတော်ဒေသခံတို့ကပြောပါတယ်ကဲလက်ရှိရှင်နေမှာတော့တိတ်ပွေဖြစ်တဲ့ဒေသအုံမာမင်းဟိုအဲဒီရွာနာပဲဖြစ်ဖြစ်မြို့ပေါ်နားမှာပဲဖြစ်တဲ့နေရာတွေဘယ်မှာပဲတိတ်ပွေစင်တာမျိုးမဟုတ်ဘဲနဲ့အခြားတိတ်ပွေမရှိတဲ့ဒေသတွေကနေပြီးလက်နက်ကြီးတွေနဲ့ရန်စက်ပစ်ခတ်တာတွေကတော်တော်လေးဟိုဟာဆူဆူရွာအနေထားမှာရှိတယ်ဒါတွေကြောင့်လဲဒီလိုဟိုတိတ်ပွေမဖြစ်တဲ့ဒေသတွေကိုရေရှက်ရှိရှိနဲ့ပြင်နေတာကြောင့်လဲဟိုပြည်သူလူထုတွေကနေပြီးတော့မလို့အပဲနဲ့ဒီစိတ်ရှောင်ဒီအနေထားနောက်ပြီးနေပြီးဟိုပြေးလွှားနေရတဲ့အနေထားမှာဖြစ်နေတာတွေတွေ့ရတယ်ဟိုဟိုဒါမျိုးတွေမဖြစ်ပေးနဲ့နေပြီးတော့တိတ်ပွေဖြစ်တဲ့ဒေသမှာပဲစိတ်ဆင်းရဲတွေလုံးချဖို့လုံးချမယ်ဆိုရင်တော့အရှမဆိုင်တဲ့ဒေသတွေတော့ဒီလောက်ထိတိတိကျကျရှိမှာမဟုတ်ဘူးလို့မြင်တယ်လက်ရှိမှာရခိုင်ပြည်နယ်အတွင်းရှိရတိတောင်ကြောက်တော်မင်းပြမြောက်ဦးပေါတော်မောင်တော်မြို့နယ်အပါအဝင်ရှင်းပြည်နယ်ပလက်ဝါမြို့နယ်အတွင်းမြန်မာတပ်မတော်နဲ့ရခိုင်တပ်တော်အေအေတို့အကြားတိုက်ပွဲတွေဖြစ်ပွားလျက်ရှိနေပါတယ်အခြားတစ်ဖက်မှာလည်းစကိုင်းတိုင်းဒေသကြီးနဲ့ချမ်းပြည်နယ်မြောက်ပိုင်းမှာအေအေဟာတခြားတော်လက်နက်ကိုင်အဖွဲ့တွေနဲ့ပူးပေါင်းပြီးမြန်မာတပ်မတော်ကိုတိုက်ခိုက်လျက်ရှိနေပါတယ်